ပဲကေပေါ့ရတရားကြည့်ပြီးတော့ပေါ့ရတယ်တော့လေအဲ့ဒါခြိုက်လို့ပေါ့တိတော့တိကြရယူဘောင်းဝမ်းချမလားတူတူချမလားမသိဘူးမဲနိုင်တယ်အမတ်လူနာမည်လည်းရေးဘူးရေးတော့အမတ်လူနာမည်ရေးမှာပေါ့ဘောင်းဝမ်းချမလားတူတူချမလားမသိဘူးဘောင်းဝမ်းရင်ဟလာဘောင်းဘွေးရင်ကြာဘောင်းဘွေးရင်ကြာဘယ်ယူလဲဘယ်မှာစီဘောဘလောက်လိုက်အောင်လေဘယ်မှာယူလဲဘယ်ယူကပ်လူကပ်လူယူမှာကပ်လူယူမှာဘယ်ရှိတာလဲကပ်လူကဝင်စားပြောတယ်ရတယ်မင်းကလဲရတယ်ဝင်စားပြီလေ။အိုးဘာမျိုးချရဲ့။ငါကောက်လူပဲချင်ယူမှာ။ဘောင်းပါလေ။ဘောင်းဖဲချီကိုညာချီကိုရမယ်မြဲနေတယ်။ဟင်း။ဒီလိုကြီးကမလုံးလိုက်ဘူး။ထပ်ပြီးသွားပြီဒါမကြည့်ပဲ။ထပ်ပြီးသွားပြီဒီဝဲနိုင်တဲ့ဝဲရှိုးနေတယ်။အေးဖြစ်နေ။မဲနိုင်နေပါလေ။ဘောင်းဘောင်းရင်ချဖို့များတယ်။ကောက်လူနဲ့ငါပတ်တူတူဝဲရင်ဖြစ်သွားပါတယ်တူတူဝဲရင်ဖြစ်သွားပါတယ်တူတူဝဲရင်ဖြစ်သွားပါတယ်ကပလူတော်စင်ဝတ်ချန်ငပိုင်နဲ့ဘယ်ခွနီးတို့လားတူတော်ကအပိတ်ကြီးတူတူဝဲအိုးပန်လေတူတော်ကအပိတ်ဟုတ်လားဟာအပိတ်တယ်တော်စင်ချောပိတ်တယ်ဘာလို့ဘာကြံကိုကတူကိုကတူတာဟာဘာလဲဘာလဲဘာလဲရဲထောင်းလဲခပ်လူကြီးတွေလဲလေးလေးဆိုပြီးကျွန်တော်တွေလောင်နေတော့ဒီကရဲထောင်းဘာလဲဘုကကြီးထွက်တယ်ပြန်လိုက်ဘာတော်ရင်ဆက်မေးမပိတ်လားဆိုတော့မြည်ရဲဦးတော်ရင်ဆက်မေးပိတ်တော့မြည်ရဲတော့ဦးတူဝဲရင်ဆိုအဲရတယ်ကြာရဲထောင်းတော်စင်ချုပ်ပိတ်ဖြစ်ဖို့များနေတယ်ကျွန်တော်လည်းပွဲရတော့အသေးချာမသိဘူးရပြီရပြီရရပြီအဲစာဒီဘုံမှာဘယ်ဘောပဲကလားဟာကိုပဲနေပြီးတော့နေမှာတခုတခုလာအပေးတဲ့လောင်းကစားပြင်နေပေါ့ဟိုဒီနေကြတယ်ဗျာမဆိုရသေးဘူးဟောမာဘူရာလီဟောလည်းမကြည့်လားဟဲ့ဒီကကြီးမှလာမယ်တောင်ဘက်ယူလားကပ်ဘူးဘက်ယူလားယူလေးဘက်ပဲယူမလို့ရရရရရရရထရွက်ပြီလားကိုကိုစီကိုစီကိုစီယူလားယူလားကိုဘယ်လောက်ယူလာလဲငပိုင်ငပိုင်ဆိုယူလားငပိုင်သုံးပြားလေးပြားလေးပြားဟာကိုထူးပါကိုထူးမင်္ဂလာပါကိုထူးဘယ်လိုလဲဘာလို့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 လဲကပ်လူထိုးကပ်လူတာငပိုင်ထိုးငပိုင်တာ
shit. I be shit, I be the seller, I'm the one. Fire. Fire, I be shit, I be seller, I see me. Kabu net tozin. Napa ne yet at all. Kabu ho, kabu that. If I say, I'm going to buy that. I'm going to go to the house. ไปเลยไปอ่ะกูรู้ว่ากูรู้ดีไปเพียงเนี่ยกว่าตัวนอกเทลีไปอยู่นอกเทลีกว่าไทยมาเนาะกูไม่ได้ก่อนไทยมาเนาะ I don't know what you're saying. I'm trying to get out of here. กับลูทโฮกับลูตะดิบะชางะปายโฮงะปายตะตะบ้าจ่อตะบ้าจ่อเนี่ยไดโลกก็มาตู้ดูว่าไม่ว่ามีไดโลกก็มาตู้ดูว่ามาเชิญลงเนี่ยตู้ๆ ชั่วโมงนี้ดูอยู่เลยเลยจีนี่แหละก้าวเลยเลยจีนี่แหละก้าวอยู่ดีกว่าเราเอาบ่บ่ Jadi dia buat pelaut dia. Jadi. Sepian. Jadi sepian. Leji sepian. Tanah orang biji dia mesti dia. Jadi sepian. Tapi mau lihat tak kau ni, ni ada cium ni ada, oh mesti lo. Tapi mau main lagi lo. Mak kau mau lihat yang ni yang ni lah, ah lo. Hope em hope gue. Hope cang ah kabel ni tosen, kabel tu kabel tak terbau jo. Iba cang ngapai ni? Ya toh. Ngapain tu? Ngapain jo? Cepat jo, tu.
စနစ်စနစ်ကြီးကြားမှာမလို့လားအားတော့ဘူးဘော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 မဟုတ်တယ်ငါပိုင်တို့လည်းဒီတိုင်းပဲငါပိုင်တို့ကချုပ်တာတာမဟုတ်ဘူးငါပိုင်တို့လည်းငါပိုင်တပေါက်ထုံးငါပိုင်တပေါက်ကြော်ပဲခိုးမချိုင်လည်းကပ်လူကပ်လူကြော်တူတူတပေါက်ကြော်တယ်ကြီးပဲတော်တော်တက်တာဆက်လာလာလေအဲ့ဒါဘယ်လိုလုပ်မြင်ရတာလဲ5နှစ်ခိုင်းတယ်မဟုတ်လေ5ပြည့်မပြည့်တိုင်းတာဘာလို့ဒီစဲနေတာမဟုတ်5ပြည့်မပြည့်စက်ခိုင်းတာအဲ့မှာစမ်းများများကဘလူဘကယူထားတယ်ကိုကြီးဆက်လာတာရိုက်အဲ့တော့ကဘလူဘကကျန်တယ်ဘယ်အဖွင့်ဆိုလဲကျွန်တော်တို့ကကပ်ဘလူးကိုကြိုက်တယ်အဖွင့်ဆိုကပ်ဘလူးကိုကြိုက်တယ်ဘောင်လဲဂျိတ်ရှိတော့ပေါ်ရင်းနှစ်ပေါက်တက်ဖြစ်တယ်ကိုတော်တဲ့ကပ်ဘလူးကဘူးလဲမထူရတက်လည်းမတက်တက်လည်းမတက်အောင်ဖြစ်နေတယ်ကျောက်သူတရားတက်ပဲဟာဆားပြေအဖွင့်ဆိုပြီးတယောက်တက်တော့လားအဲ့ဒါကလည်းနည်းနည်းမြတ်ဒီကောင်လိုင်းမဆက်နေတော့အဲ့လိုမတင်တော့ဘူးနော်ဘောကြောင့်ကျင်းတယ်တင်လာလားဟုတ်ကြပါစေ။ဟော။ဘာကြောင့်တင်လာလဲဟာဘာဖြစ်ပြန်လဲ။အဲ့တော့ဘလို့ဆက်လဲ။မခတ်မှုတော့ပြောတာ။ဘိုင်းပေါ်မှာအများကြီး။ဟုတ်တယ်ဘမင်းကမခတ်ဘူးတော့ပြောတာ။မရတော့ဘူးကိုကြီးဒီချိန်ရတော့လက်နဲ့ပြီးမှပဲရတော့ကျွန်တော်တို့ကဒါမျိုးကြည့်ရရင်ကျွန်တော်တို့ကခမင်းမစားလဲနေတယ်ဟုတ်တယ်အဲ့တော့လိုင်းမော်တင်တဲ့ဥစ္စာတွေတိကျမတယ်။ဒီတော့ပြန်ကြည့်ပြီ။ပြန်ကြည့်ပြီ။ပြန်ကြည့်ပြီ။ပွဲဆက်တွေလွဲနေပဲ။ပွဲဆက်တွေလွဲနေတယ်။တဲ့ပါပါပြီ။တပေါက်ကြောင်းဖြစ်သွားပါပြီ။တဲ့ပါပြီ။စပါပြီ။ကိုမင်းတော့လေကိုမင်းအနေနဲ့။ Okay ။ကိုမင်းဆုံးဖြတ်ပေးလိုက်တာပါ။အမှန်ကန်တိုင်းကိုဟုတ်တယ်။ဆက်တယ်အဲ့လိုမှမပါတော့။ Okay okay တော်တော်တပေါက်ကြော်ပဲဆဲကြော်တော့မပါဘူးတဲ့ဆဲကြော်ပါပါဘရော့ပါပါဘောမင်းကလည်းတပေါက်ကြော်ပေါ့ဘရော့မင်းကဘရော့မင်းဆင်မင်းကဆဲကြော်တူတူဆိုဘူဒီကတောင်ကြော်ပါလို့မရဘူးဆဲလိုက်တယ်နဲ့ထိရတယ်ကြော်ရင်မရတော့ဘူးကြော်ပါလို့မရဘူးဆဲကြော်ဘရော့ကြော်တော့မရပါဘူးဗျာတပေါက်ကြော်ဆိုပြောလေးရနေပြီးတော့မှချန်ခဲ့တယ်ဒီဘက်ငပိုင်တို့တွဲငပိုင်ရဲထောင်17ပါတဲကြီစီစီစားပါပါပွဲစဉ်ကတော့လုံးဝကိုကြိုင်ဆိုင်မှုပြင်းထန်မဲ့ပွဲစဉ်ပါဒီဘက်ကရဲထောင်းအောင်ငပိုင်ဒီဘက်ကတော်စင်ကပ်ဘလူးတွေဖြစ်ပါတယ်
ွဲစဉ်ကစတော့မှာပါဒါရတော့ကိုထူးဖြစ်ပါတယ်နောက်တက်လေးတွေပဲကောင်းတယ်အမှန်မိူလေးတားလေးရနာမည်ပြောမရမှာရှုံးမောင်နေပြီးတော့မဟုတ်ဘူးတောင်းငူတောင်းငူကဘလူတပေါ့ကြောင်ငါပိုင်တပေါ့ကြောင်ဆယ်စားပန်စားပါစားမရပါဘူးကဲဘွဲ့နေစားပါပြီဒါရတော့ကိုထူးဖြစ်ပါတယ်ဟေးဖြုံးမောင်တည်တယ်ဒါလေးတည်တယ်စားပြီဘွဲ့နေစားပြီမကြော်တော့ပါဘူးကဘလူတမတ်ကဘလူတို့ပါတမတ်ရောက်ပါပြီ1 lap တမတ်ရောက်ပါပြီညနေရာယူပါဒေဖြုံးမောင်သားလေးတည်တယ်တည်တယ်ဟုတ်လားဟာတင်လားတောင်းပေးရအောင်ဟေးဆယ်ကျော်မရပါဘူးတော်တင်ဆယ်ကျော်မရပါဘူးကဘလူတစ်ပေါက်ကျော်မရပါဘူး left 1ပါရဲထောင်ဆယ်ကျော်တော်တင်ဆယ်ကျော်မရပါဘူးလက်ထွန်းငါပိုင်စားပဲကြော1 off ဖြစ်တော့ပြီငါပိုင်တော့တမရဆောက်ရတယ်1 off ဖြစ်တော့ပြီတောင်းငူတောင်းငူပါပါကောင်းတယ်ကွာ1 over ကဘလူစားပဲကဘလူခေါ်ရတော့အဲ့လိုပဲလေ1 over ဝေးတယ်ဝေးတယ်ကိုအမှတ်ပဲဟာကဘလူကွာပို့ပါမှာ1 overโอเคနေပြီးတော့တော့တယ်ဘာတမတ်ရမှာ1 off အပိုင်းစားပဲဘာလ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 ဲရတယ်1 2ပါကဘလူစားပဲ1 2ဖြစ်တော့ပဲဟုတ်တယ်ကိုဒီနေ့လဲ1 1ရှိသေးတယ်မကြေပါဒီတူတူပြီး1 1ပဲရှိသေးတယ်ကဘလူနဲ့ငါပိုင်1 1ပဲရှိသေးတယ်ကောင်းတယ်ကွာကောင်းတယ်ဘေးအပြတ်ချင်းဟောတော်နေတယ်2 1ပါ2 1စားပဲချေအပိုင်စားပဲ2 1ပါဗျာအာ3 1ပါ
3ပါကောင်းပါပြီကွာမချောပါဘူးဗျာ2 3ပါကပ်လူတမတတ်တယ်2 3ဖြစ်သွားပါပြီကပ်လူတဘောက်ကြောင်ငါပိုင်တဘောက်ကြောပါ2 3ပါကောင်းတယ်ကွာ2 3ပါဟယ်လိုဟုတ်ကောင်းတယ်ကွာ3 2ပါ3 2ငါပိုင်ဆားပဲကောင်းတယ်ကွာ2 3 2 3ကဘလူစားပဲကောင်းတယ်ကွာ3 2ပဲစားပဲချေးပါ3 2เบเกลาดู3บาคับลูซาเบดู3บาบอลนะครับ3 2ซาเบเฉยบาအသေးလုံးကမျှနေတဲ့ဘောမှရှိနေရ3 2ပါ3 2ပြောင်းနေပါလိမ့်ဖြစ်နေကြတယ်ကောင်းတယ်ကွာချပါဗျာ2 3ဆားပစ်ချိန်ပဲดู3ว่ะเฮ้ยจาแม่นี่ท่าจิจาป่ะจาก้องเนี่ยมีอ้ายอ่ะลอรี่3 2ว่ะกัปตันซาตอนนี้ซาเบ้ไปซาเบ้哎哦爺頭ညံ爺頭ညံတော့ပဲကြောင်ပါပဲကွာမကြော်တော့တဲ့မလားကြောင်တော့ဖြစ်နေတာတော့ပါတူ3ပါပဲဘွဲ့တင်ရကြာတော့မနေကြဖြစ်သွားပြီတမတ်တမတ်ကိုတော့ကြားနေပါပြီကလူအထင်းနေရတော့ကလူသားရဲ့ဟာကောင်းတယ်ကွာအပိုင်ကောင်းတယ်ကွာဟမ်အပိုင်ကောင်းတယ်လုံး3 2ပဲဗျာအပိုင်ကောင်းတယ်ကွာအာသွင်းကြိုးမသွင်းသေးဘူးလားဟဲ့တိုက်စီကြိုးမသွင်းသေးဘူးလားဒီပါလေဟာအေးသာမန်ရာပြနေရဗျာနည်းစိတ်လောတဲ့နေရာမှာရှိမကပါကြာလိုက်2 3ပဲကောင်းတယ်ကွာသတိတူစားပဲချင်ရမှာဟာအ
2 3 save chai ma hey 2 3 ba ya kwa ka le ngong dia yi kaw le kwa nyan na na pai le nyan na kaw le kwa 3 2 ba 3 2 2 2 3 ko tro ja nai ကျော်တယ်စီကျော်တော့ကွာစီကျော်တော့ဟာကောင်းတယ်ကွာမတ်တက်သွားပြီဟာဖိုးတူးဖြစ်သွားပြီဟာငါပိုင်တော့တမတ်တက်သွားပြီဖိုးတူးဖြစ်သွားပါပြီဖိုးတူးဖြစ်သွားပါပြီကောင်းတယ်ကွာ2 4ပါ2 4ပါဒါကတည်းကတော်တော်ညနေနေတာပဲပိုင်လို့ပါချင်တော့ငါးလေးပေးရအောင်ကိုမျိုးကကိုမျိုးကငါးလေးလေတို့ကငါးလောက်လေးတော့ပြီးရတယ်မျိုးက2 4ပါစပြီ2 4ဟုတ်တယ်တို့ချုပ်ပေး42อ่ะโอเคครับไปไปซีนี้หมดเลยอ่ะซีนี้แล้วกูอีกเดี๋ยวแล้วไปหมดเลยต้องเอาเราเราไอ้ละไปไม่ต้องอ่ะอีเนี่ยเราซ่าดิอีเนี่ยเราดูอ๋อครับดีได้กูละไปออกมากูเนี่ยดีๆเลยหรอดีได้กูละได้อยู่อ่ะ24อ่ะก้อนน่ะกว่าโฟตูอ่ะโอเคกองเนี่ยกว่าเฟดเนี่ยกองเนี่ยไอ้เนี่ยอ่ะดิตริดาอ่ะ2 4อ่ะစားပြမပေါ့ဘဝစားပြထိုးကြည့်ရမှာဘဝစားပြထိုးကြည့်ရမှာ4 2อ่ะကောင်းတယ်ကွာ2 4ပဲ2 4စားပြချင်ရောHello. Okay. Hey, what went it out? Hey, got it, got it. Gone and me you are. Gone and go. Go to it. Hala. Yo, see Joe Lemon. Go to it.
ကလည်းသွားရdo for yeah bro for two4-2 eh? 4-2ไปดูเลยอ่ะตะมัดตะมัดแหละเหลืออยู่อ่ะไฟดูเลยสิดูเลยสิดูเถอะเซมาดูเถอะ37ตําแหน่งตัดออกไปครับ37 ก็ว้า47ป่ะ47ครับไล่ไงไล่มาพี่เนี่ยดูดิล้วนน่ะล้วนเนี่ยใส่ไม่พอกันเลย
ဆက်ကြောရောင်းတက်လာပြီဟိုဆက်ကံပြီးတော့ပြန်ပြီးတော့မတက်လာဘူးဟိုဆက်ရဖြစ်သွားပြီကောင်းတယ်ကွာအဲ့လိုရန်ကုန်လို့7 4ပါကောင်းတယ်ကွာဘယ်ဦးဘယ်လိုလှည့်ကြည့်နေတော့လဲ7ပါ4 7ကြရတယ်ကြရတယ်ရပါတော့ဘူးရပါတော့ဘူးဆေးရော
တော့နဲ့ခင်ရင်လည်းဆိုရင်ကျွန်တော်တို့မြင်ငယ်ဆယ်ယောက်ယူတယ်လားဟာစားပြီးထုံမရတော့မှာဝင်ပါပါမပေါ့51
တော့မရှိဘူးဟော national national ပိုက်ပဲရတော့ဒီပိုက်မြင်မြင်တော့ကလေးဆိုရတော့တော်စင်းနဲ့ဘရော့ဖွင့်ဆိုတော်စင်းနဲ့တက်လို့ရတယ်သူကပိတ်တာလား171 哎就比就比这边我来就叫我呀这边我就叫我呀哈哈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 哈
哎，猪啊！哎，猪啊！สปรีนเนี่ยโทรอย่างนี้ไม่เอาสปรีนเนี่ยจะรบกวนเลยเอาหมดละยังไม่ชิวยังไม่ชิวยังไม่มาแล้วยาเดี๋ยวมีอะไรดูไปไปเนี่ยเรายิงคงเลยอ่ะเว้ยก็เนี่ยก็ตอนนี้ก็มาที่ไหนอ่ะเสียอ่ะกูมีแคมเปญอยู่ในเนี่ยก่อนเฮ้ยดูอ่ะเช่นมันนะไปดูด้วยหน่อยว่าไปดูหน่อยว่าไอ้วงวันบัวชีเดวงวันบัวไปกับดูวงวันบัว
ကျွန်တော်လည်းကုံသွားပါတယ်